Mizima, Siwai, the Denwa. They have to skew. ပြောင်စုလွှတ်တော်ကအသစ်ပြထမ်းလိုက်တဲ့ကုမ္ပဏီများဥပဒေတစ်ကိုနိုင်ငံတကာစီးပွားရေးလုပ်ငန်းရှင်တွေကစိတ်ဝင်စားနေပြီးယင်းနှစ်မြောက်နှစ်မှုတွေပုံမဝင်ရောက်ဖို့ဆွဲဆောင်နိုင်လိမ့်မယ်လို့စီးပွားရေးလုပ်ငန်းတွေကိုကြံပေးပြလုပ်ကိုင်နေတဲ့လင်ကွန်းလီကဲဆာဗစ်မြန်မာရဲ့ဒါရိုက်တာဦးညင်းညန်းစောကပြောဆိုပါတယ်။ဒီဥပဒေအသက်ကဒီနိုင်ငံသားကုမ္ပဏီတို့အများကြီးဖြစ်လျော့ပေးတာ
အမြအမြပို့ပြီးတော့ရင်းနှီးမြှုပ်နှံမှုပုံဝင်လာနိုင်ဖို့အထောက်အကူကောင်းဖြစ်မယ်လို့တော့ကျွန်တော်လည်းယုံကြည်ပါတယ်ကုမ္ပဏီများဥပဒေသစ်မှာအဓိကပြောင်းလဲသွားတဲ့အချက်တွေကိုဒီဇင်ဘာလ19ရက်နေ့ကဆူလိတ်ရှန်ဂရီလာဟိုတယ်မှာလင်ကွန်းလီဂယ်ဆာဗစ်ကရှင်းလင်းခဲ့တဲ့ပွဲကိုလည်းစိတ်ပါဝင်စားပြီးတက်ရောက်သူများပြခဲ့တယ်လို့သိရပါတယ်နိုင်ငံသားဒါလုပ်ငန်းရှင်တွေနဲ့ကုမ္ပဏီကိုဒီမြန်မာနိုင်ငံသားတရှိရဟိုတာ requirement မလို့ပါတယ်ဗျာနော်မလို့တော့ပဲနဲ့ကုမ္ပဏီကိုတရားရခဲ့တော့နိုင်ငံသားအနေနဲ့ပဲ share ပါစနစ်ပြည့်နဲ့တည်ထောင်ခွင့်ရမယ့်အချက်တွေရှိရပါတော့အဲ့ဒါအပြင်တခြားဟိုဘယ်လိုတိတိသားတဲ့အချက်ဆိုလို့ရှိရင်တော့အဲ့ဒီတခြားပြီးတော့ဒီကုမ္ပဏီရဲ့ share ဖွဲ့စည်းပုံပိုင်းမှာလည်းပြောင်းလဲမှုပိုင်းတွေရှိလာတယ်နော်ဆိုတော့အဲ့ဒီအချက်တွေတစ်ပြထမ်းလိုက်တဲ့ကုမ္ပဏီဥပဒေသစ်ဟာ2018ခုနှစ်ဩဂုတ်လတရနေ့မှာစတင်တောင်းဝင်မှာဖြစ်ပါတယ်လက်ရှိချိန်မှာတော့ဆိုရတာဝန်ရှိသူတွေနဲ့ပညာရှင်တွေကဒီဥပဒေတွေကနေမြမစီးပွားရေးပြုပြင်ပြောင်းလဲမှုပေါ်ထောက်ပံ့ကောင်းတွေရရှိလာမယ်လို့လည်းယုံကြည်နေကြပါတယ်